မြန်မာပြည်ရဲ့နိုင်ငံရေးအခြေအနေဟာ2021ခုနှစ်စစ်တပ်အာဏာသိမ်းခဲ့ချိန်ကစပြီးတစုံတရာတိုးတက်မှုအရေးအယံမရှိပဲပုံမိုဆိုးဝါးလာနိုင်တယ်လို့ဝါရှင်တန် DC ကိုရောက်နေတဲ့စင်ကာပူနိုင်ငံသားရေးဝန်ကြီး Vivian Balakrishnan ကအမေရိကန်နိုင်ငံသားရေးဝန်ကြီး Antony Blinken နဲ့ဇွန်လ16ရက်နေ့ကတွေ့ဆုံမှုအပြီးမှာပြောကြားလိုက်ပါတယ်မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေကိုစတင်ကြောင်းအပြင်နိုင်ငံတည်ငြိမ်မှုမရှိပဲစီးပွားရေးနဲ့အမျိုးသားပြန်လည်တင်းမြတ်ရေးတွေလည်းယိုယွင်းနေကဘုံသဘောတူညီချက်၅ချက်နဲ့ပတ်သက်ပြီးတိုးတက်မှုမရှိဘူးလို့စင်ကာပူနိုင်ငံသားရေးဝန်ကြီးကဆိုထားပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းမှုနဲ့အရက်သားပြည်သူတွေအပေါ်လုံခြုံရေးတပ်ဖွဲ့တွေကအကြမ်းဖက်နှိပ်စက်တာတွေဆက်လက်ပြုလုပ်နေတာကိုမိမိစတင်ကြောင်းနိုင်ငံတည်ငြိမ်မှုမရှိပဲစီးပွားရေးနဲ့အမျိုးသားပြန်လည်တင်းမြတ်ရေးတွေလည်းစုပ်ယုပ်ယိုယွင်းနေကြောင်းစင်ကာပူနိုင်ငံသားရေးဝန်ကြီးကပြောကြားခဲ့ပါတယ်အခုချိန်မှာတော့အာဆီယံလက်ကျဥက္ကဋ္ဌအင်ဒိုနီးရှားကမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတာကိုလက်မခံတဲ့အတိုက်ခံအဖွဲ့တွေအပါအဝင်သက်ဆိုင်ရာအဖွဲ့အစည်းမျိုးစုံနဲ့ကြကြဲပြင်းပြင်းဆွေးနွေးနေတယ်လို့လည်းပြောပါတယ်အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကလည်းစင်ကာပူနိုင်ငံသားရေးဝန်ကြီးနဲ့သဘောထားတူကြောင်းနဲ့မြမအရေးအာဆီယံရဲ့ကြိုးပမ်းမှုကိုထောက်ခံအားပေးနေမှာဖြစ်ကြောင်းပြောပါရယ်မြမစစ်တပ်နဲ့သူနဲ့ဆက်နွယ်နေတဲ့ကုမ္ပဏီတွေကိုအမေရိကန်ကတန်ခတ်အရေးယူနေပြီးတခြားနိုင်ငံတွေကလည်းမြမစစ်တပ်ကိုလက်နက်တင်ဖို့ရောင်းချမှုတွေမလုပ်ဖို့လဲပန်ကြားခဲ့ပါရယ်မြမစစ်တပ်အတွက်ဒေါ်လာတန်250ကျော်တန်းစစ်လက်နက်ပစ္စည်းတွေစင်ကာပူကနေတဆင့်တင်ဖို့နေကြောင်းကုလအထူးကိုယ်စားလှယ်ရဲ့မေလအစီရင်ခံစာနဲ့ပတ်သက်ပြီးဝင်ကြီးဘလင်ကင်ကမေးမြန်းရမှာတော့စင်ကာပူအစိုးရရဲ့မူဝါဒဖြစ်တဲ့စစ်လက်နက်ဆိုင်ရာကန့်သက်တားမြစ်မှုချမှတ်ထားတဲ့အတိုင်းကန့်တွယ်ဆောင်ရွက်နေကြောင်းလဲစင်ကာပူဝင်ကြီးချုပ်ကပြန်လည်ဖြေကြားခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံရေးအဖြစ်ရှာဖို့အတွက်အဓိကလိုအပ်ချက်ကသက်ဆိုင်သူအားလုံးပါဝင်တဲ့တွဲဆောင်ဆွေးနွေးပွဲတွေပေါ်ပေါက်ရေးဖြစ်ပေမယ့်အဲ့ဒီလိုတွဲဆောင်ပွဲတွေပေါ်ပေါက်လာဖို့ဘလောက်ကြာမြင့်မလဲဆိုတာမသိနိုင်ကြောင်းမြန်မာနိုင်ငံမှာအရင်ကစစ်တပ်အာဏာသိမ်းတုန်းကဒီမိုကရေစီအပြောင်းလဲတွေဖြစ်လာဖို့နှစ်ပေါင်း25နှစ်ကြာတဲ့တမိုင်းရှိပြီအခုဒီချိန်မှာတော့ဒီလောက်မကြာဘူးမျှော်လင့်ပေမယ့်အခုထိတော့တိုးတက်တာမတွေ့ရသေးဘူးလို့ပြောပါရတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲမှာအမေရိကန်နိုင်ငံသားရင်းဝင်ကြီးအန်တိုနီဘလင်ကင်ကလည်းမြန်မာပြည်မှာအကြမ်းဖက်မှုတွေပပျောက်ရေးဖမ်းဆီးခံထားရသူတွေပြန်လွှတ်ရေးနဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ရေးအတွက်အာဆီယံကဆောင်ရွက်နေတာတွေကိုထောက်ခံတယ်လို့ပြောပါရတယ်။မြန်မာပြည်မှာဒီမိုကရေစီစနစ်ပြန်လည်ထွန်းကားရေးအတွက်စစ်ကောင်စီကိုအတူတကွဖိအားပေးကြဖို့နဲ့အတိုက်ခံအင်အားစုတွေနဲ့ထိတွေ့ဆက်ဆံဖို့လည်းအလွန်အရေးကြီးတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးကထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။